ပရိသတ်များအလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းအရကတော့ဆရာတဲ့ပရိသတ်တွေရဲ့ဆန္ဒအတိုင်းနှာခေါင်းပြုပြင်လိုက်ရတဲ့ဆိုရင်တရုတ်ဆောင်ဘိုးစာပြုခင်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်တရုတ်ဆောင်ဘိုးစာပြုခင်ကတော့အမတီဖော်မင်းသမီးတစ်လက်ဖြစ်ပြီးကြာရဇလန်တွေတိုင်းမှာပြည်ပြင်းဆုံးတရုတ်ဆောင်နိုင်ခဲ့တာဖြစ်ပါတယ်အမတီဗီဖုန်းမှာထုတ်လင်းပြသခဲ့တဲ့ပိုးချပြုခင်ရဲ့ဇလန်ထွဲတတော်များများဟာလည်းအောင်မြင်မှုတွေရရှိခဲ့တာဖြစ်ပြီးဇက်ကောင်ဇရိုက်အတိုင်းပြည်ပြင်းလုံးခဲ့တာကြောင့်ဇက်ကောင်တွေရဲ့နာမည်လေးတွေနဲ့အတူအောင်မြင်ကြော်ကြားလာခင်တာလည်းဖြစ်ပါတယ်။ပိုးချပြုခင်ခေါင်းဆောင်မင်းသမီးနေရာကနေရိုက်ကူးခဲ့တဲ့ကွက်လက်မရှိဆိုတဲ့ဇလန်ထွဲဟာဆိုရင်လေပြီးခဲ့တဲ့ရက်ပိုင်းအတွင်းကမှဇက်သိမ်းပိုင်းပြီးသွားခဲ့တာကြောင့်ပရိသတ်တွေကမမှုအီးကိုလွှမ်းနေခဲ့ကြတာလည်းဖြစ်ပါတယ်။မမူအေးဆိုတဲ့တခုလက်မလေးရဲ့ကာရက်တာနဲ့အဝင်ကွင်းကြားဖြစ်အောင်တရုတ်ဆောင်နိုင်ခဲ့တဲ့ပိုးချပြုခင်ဟာကွက်လက်မရှိဆိုတဲ့ဇလန်တွဲမှာလည်းအောင်မြင်မှုတရဖူကိုဆက်လက်ဆောင်နိုင်ခဲ့တာဖြစ်ပါတယ်။ဇလန်တွဲအပြီးမှာတော့ပိုးချပြုခင်ကပရိသတ်တွေနဲ့တွားရောက်တွေ့ဆုံတာတွေပရိသတ်တွေအတွက် surprise လုပ်ပေးတာတွေပြုလုပ်ပေးနေခဲ့တာဖြစ်ပြီးသူမကိုချစ်တဲ့ပရိသတ်တွေကိုအမျိုးမျိုးကျေးဇူးဆက်နိုင်ဖို့ကြိုးစားနေတာလည်းဖြစ်ပါတယ်။ခုတခါမှဆိုရင်လေပိုးချပြုခင်ကပရိသတ်တွေရဲ့တောင်းဆိုမှုကြောင့်မမိုးအေးနှာခေါင်းပြင်လိုက်ပါပြီဆိုပြီးသူမရဲ့နှာခေါင်းပြုပြင်မှုလုပ်ထားတဲ့ဓာတ်ပုံလေးတွေကိုလူမှုကွန်ရက်ပေါ်ကနေခြားပြလာခဲ့တာဖြစ်ပါတယ်။ကွက်လက်မရှိဇလန်တွေတွေကမမိုးအေးကာရက်တာနဲ့ပုံမနာမည်ကြီးလာခဲ့တဲ့ပိုးချပြုခင်ဟာပရိသတ်တွေနဲ့တရင်နနီးရှိခဲ့တာဖြစ်ပြီးပရိသတ်တွေရဲ့တောင်းဆိုချက်မှန်သမျှကိုလက်ရောပေးနေတာလည်းဖြစ်ပါတယ်။ဒါကြောင့်မလို့လေသူမရဲ့မျက်နှာမှာချွင်းချက်တစ်ခုဖြစ်နေတဲ့နှာခေါင်းနဲ့ပတ်သက်ပြီးပရိသတ်တွေကတောင်းဆိုခဲ့ကြရမှာပြုပြင်လိုက်တာပဲဖြစ်ပါတယ်အခုတခါမှတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ကွက်လက်မရှိဇလန်တွေရဲ့စက်သိမ်းမိုင်းနဲ့ပတ်သက်ပြီးပရိသတ်တွေကိုကျေနပ်မှုရှိရလားလို့မေးခွန်းထုတ်လာခဲ့တဲ့ပူဇော်ပြုခင်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ဆိုင်မိုင်လိုပရိသတ်တွေကချစ်စနိုးနဲ့ခေါ်ဝေါ်ကြတဲ့တရုတ်ဆောင်မင်းသမီးကျော်လေးပူဇော်ပြုခင်ကတော့မိုးကောင်းခင်အိမ်မက်ဇလန်တွေကနေစတင်ပြီးအောင်မြင်မှုတွေရရှိခဲ့တာဖြစ်ပါတယ်။လက်ရှိထုံးလင်းပြသခဲ့တဲ့ကွက်လက်မရှိဇလန်တွေမှာတော့ပိုးချပြုခင်ဟာကလေးမေတခုလက်မိုးမိုးအေးဆိုတဲ့ကာရက်တာနဲ့ဆက်လက်ပြီးအောင်မြင်မှုတွေရရှိခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလ၂ရက်နေ့မှာတော့ကွက်လက်မရှိဇလန်တွေကစက်သိမ်းသွားခဲ့ပြီးပဲဖြစ်ပါတယ်။ပိုးချပြုခင်ကတော့သူမရဲ့မိုးမိုးအေးကာရက်တာနဲ့ပတ်သက်ပြီးပရိသတ်တွေကကွက်လက်မရှိဇက်သိမ်းသွားပါပြီဇက်သိမ်းလေးကပရိသတ်တွေရဲ့ဆန္ဒနဲ့ထတ်တူကြားချရဲ့လားရှင်အမြဲထက်မှန်စ조사သွားပါမယ်ချစ်တဲ့မိုးမိုးအေးဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်ပူဇော်ပြုခင်ကတော့သူမရဲ့နုပညာတက်တန်းတစ်ချောင်းမှဆိုင်းမိုင်းမိုးမိုးအေးအစားရှိတဲ့ကာရက်တာတွေနဲ့အောင်မြင်မှုတွေရရှိခဲ့တာပဲဖြစ်ပါတယ်ပရိသတ်ကြီးလေပိုးချပြုခင်ရဲ့ကွက်လက်မရှိဇလန်တွဲရဲ့ဇက်သိမ်းမိုင်းလေးကိုကျေနပ်အားရမှုရှိရလားဆိုတာဖြေကြားပေးခဲ့ပါအောင်ရှင်အခုတခါမှတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ယောက်ျားနာမှာပဲတစ်ချိန်လုံးကပ်ပြီးချွေးနေလုံလုံနာမည်အသစ်တစ်ခုရသွားတယ်တရုတ်ဆောင်ခေဆက်သွင်းရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်တတလက်လက်နဲ့ဟန်ဆောင်မှုကင်းသူလေးခေဆက်သွင်းကတော့သူမရဲ့ဇလန်တွဲတရုတ်ဆောင်မှုတွေကြောင့်ပရိသတ်တွေရဲ့ချခင်အားပေးမှုကိုရရှိထားတာပဲဖြစ်ပါတယ်ကိစ္စတွင်ဟာတရုတ်ဆောင်တရားဝဖြစ်ဇလန်တွင်းနဲ့ရုပ်ရှင်ဇာတ်ကားကြီးတွေကျောင်းသားတွေကိုဆယ်စုနှစ်တခုကြာရိုက်ကူးခဲ့ပြီးအခုဆိုရင်လည်းအိမ်တော်တွေဘဝကိုခံယူလိုက်ပြီးပဲဖြစ်ပါတယ်ပရိသတ်တွေအားလုံးသိထားပြီးသားအတိုင်းကိစ္စတွင်ကပေါ့ပေါ့ပါပါနေထိုင်တတ်သူတရားဖြစ်ပြီးသူမရဲ့ခင်မုံအပေါ်မှာလည်းအရင်ချစ်တတ်သူတရားဖြစ်ပါတယ်ဒါကြောင့်မလို့လေကိစ္စတွင်ကခင်မုံတဲ့နားမှာပဲကပ်နေလို့နဲ့သူမကိုသူမမိမိဤတရုတ်နာမည်မှာရှောင်းအားချွဲဖြစ်ပါကြ။အားတိုင်းချွဲနေလို့ကိုပါကိုနာမည်ပေးထားတာဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်။ခေဆက်သွင်းကတော့သူမရဲ့ကျင်စာဦးအိမ်ောင်တဲ့ဘဝလေးမှာအရန်ကိုပျော်ရွှင်နေရတဲ့အကြောင်းလူမှုကွန်ရက်ကနေမကြာခဏချပြလေးရှိတာလည်းတွေ့ရပါတယ်။ခေဆက်သွင်းတို့ဇနီးမောင်နဲ့နှစ်ယောက်အခုလိုပဲအမြဲတမ်းချစ်ချစ်ခင်ခင်နေနိုင်ပါစေလို့ဆုတောင်းမေတ္တာပို့သပေးပါတယ်ရှင်။အခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့နှစ်သက်အလူအဖြစ်ငွေကျပ်သိန်း50လူတိုင်းခဲ့ပြီးစတုတီသားကျွေးမွေးကုသိုလ်ယူခဲ့တဲ့အဆိုတော်ကော်နီရဲ့အကြောင်းကိုတင်ဆက်ပေးပါရစေရှင်
စတူဒီယိုတည်တံ့ရှင်တယောက်ဖြစ်တဲ့ကော်နီကတော့ဂီတာတက်တန်230ကျော်တိုင်းအောင်မြင်မှုအရှိန်အဟုန်လုံးဝကျဆင်းသွားခြင်းမရှိတဲ့အနုပညာရှင်တယောက်ပဲဖြစ်ပါတယ်ပြခဲ့တဲ့ဒီဇင်ဘာလ21ရက်နေ့ကတော့ကော်နီရဲ့မွေးနေ့လေးဖြစ်ပြီးကော်နီကသူမရဲ့မွေးနေ့ကိုဇန်နဝါရီလ1ရက်နေ့မှာကျင်းပခဲ့ကစတူဒီတာကျွေးမွေးကုသိုလ်ပြုခဲ့တယ်လို့သိရပါတယ်။အဆိုတော့ကော်နီကတရက်တလ2023ရက်နေ့မှာနှစ်သစ်အလူဒါနာပြုခြင်းအမှတ်တရပါဒီဇင်ဘာလ21ရက်နေ့မှာကြာရောက်ခဲ့သောမတ်ကော်ရဲ့မွေးနေ့အတွက်ပါရီမန်လို့စူပေါင်းလှူဒါန်းခြင်းပါရှင်ကိုနေသားသမီးများကိုစတူဒီတာကျွေးမွေးခြင်းပြုတဲ့အခါချစ်ရပါသောမမီဝင်းဖေမှာ3သိန်းတားကိုဖြိုးပြေဆုံးနေတငယ်ချင်းများမှ2သိန်း We Love Connie မှာ3သိန်း5000ကိုနှစ်ဦးအလူဖြေပါဝင်လူဒန်းမှုပြုခဲ့ကြပါတယ်ရှင်လူဒန်းမှုအဆူဆူအတွက်နတ်လူသားတို့ခေါ်နိုင်ကြပါစေကုသိုလ်အမြယူတော်မူကြပါကုန်လောတာတုဟုဆိုကသူမရဲ့ Facebook စာမျက်နှာမှာရေးသားခဲ့တာပဲဖြစ်ပါတယ်။အဆိုတော့ကော်နီကတော့မွေးနေ့ကုသိုလ်အဖြစ်ငွေကျပ်သိန်း50ကိုလှူဒါန်းခဲ့ပြီးအလူလာအပလိသက်တွေကိုလည်းစတူဒီတာထမင်းကျွေးအခမ်းခဲ့တာဖြစ်ပါတယ်။အဆိုတော့ကော်နီတယောက်တက်ရှည်ကျမ်းမာပြီးနောက်နှစ်တွေမှာလည်းဒီထက်မကလှူနိုင်တန်းနိုင်ပါစေလို့ဆုတောင်းမေတ္တာပို့သအပ်ပါတယ်ရှင်။ပရိသတ်များအလုံးမဲ့မင်္ဂလာပါရှင်။အခုနှစ်ဆက်ပြီးသွားမယ့်အကြောင်းအရာလေးကတော့သူရဲ့ရင်ထဲမှာမိခင်နဲ့ပတ်သက်ပြီးခံစားနေရတာတွေကိုဂီတာတီးပြီးခံစားချက်ပြည့်နေသည်ဆိုထားတဲ့ဗီဒီယိုလေးကိုပရိသတ်တွေအတွက်ဝေမျှပေးလာခဲ့တဲ့အဆိုတော်အာဇာနီရဲ့အကြောင်းကိုတင်ဆက်ပေးပါမယ်။အဆိုတော်အာဇာနီဆိုတာနဲ့အခုချိန်ထိပရိသတ်တွေရင်ထဲမှာနေရယူထားဆဲဖြစ်တဲ့နိုင်ငံကျော်အဆိုတော်တယောက်အဖြစ်အားလုံးကလက်ခံထားပြီးသားဖြစ်ပါတယ်။အာဇာနီတို့မိသားစုလေးကိုလည်းပရိသတ်တွေကရင်းနှီးအမျှချစ်နေရတာလည်းဖြစ်ပါတယ်။အနုပညာဇနီးမောင်နှံလေးဖြစ်တဲ့အာဇာနီနဲ့ဝမ်တို့မှာတားလေးချစ်ချစ်တုံနဲ့ဖစ်ဖစ်တုံဆိုတဲ့ချစ်စရာတားလေးနှစ်ယောက်လည်းပိုင်ဆိုင်ထားတာဖြစ်ပါတယ်။အခုလက်ရှိမှာတော့နိုင်ငံရေးမှာထထဲဝင်ဝင်ပါဝင်ခဲ့တဲ့အဆိုတော်အာဇာနီကြောင့်တမိသားစုလုံးနိုင်ငံရေးချားမှာသွားရောက်ပုန်းရှောင်နေခဲ့ရတာဖြစ်ပါတယ်။နိုင်ငံရဲ့ချားမှာသွားရောက်နေထိုင်ပြီးရာရာအလုပ်ကိုလုပ်ကင်ကဝမ်းရည်အတွက်ရှာဖွေဖြည့်ရှင်းနေရတာဖြစ်ပြီးတော်လန်ရည်အတွက်တစ်ဖက်တစ်လမ်းကပါဝင်နေခဲ့တာလည်းဖြစ်ပါတယ်။အခုရက်ပိုင်းမှာဆိုရင်တော့အဆိုတော်အာဇာနီကမိမိချစ်တဲ့သားကြီးဆိုတဲ့သချင်းလေးကိုခံစားချက်အပြင်နဲ့ကဘာပြန်လဲတည်ဆူထားတာဖြစ်ပါတယ်။ဒီဗီဒီယိုလေးဟာလူမှုကွန်ရက်ပေါ်မှာပြန့်နှံ့လာခဲ့ပြီးအဝေးရောက်နေတဲ့သားတယောက်အနေနဲ့မိခင်ဖြစ်သူအပေါ်မှာလွမ်းတဲ့ခံစားချက်တွေကိုဖြေသိမ့်နေတာကြောင့်ပရိသတ်တွေကတနာကယူနာဖြစ်ခဲ့ရတာလည်းဖြစ်ပါတယ်